အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ပထမအဆုံးတနင်္ဂနွေသားသမီးရနေပြီးတော့စတင်ပြီးတော့ဟောပြောပြီးသွားမှာပဲဖြစ်ပါရဲ့ရှင်တနင်္ဂနွေသားသမီးဒီလက်ရှိအချိန်ဒီမှာမိမိလုပ်နေတဲ့အလုပ်တွေမှာစိတ်တွေမိုးကျက်နေရတာတွေစိတ်ထဲမှာတင်းကျက်နေတာတွေခံစားနေရတတ်ပါတယ်မိမိကိုယ်တိုင်ကလည်းထွက်ပေါက်တစ်ခုခုကိုရှာကျင်တဲ့စိတ်တွေဖြစ်နေတတ်ပါတယ်နော်ဥစားပစ္စည်းနဲ့ပတ်သက်ရင်မိမိရှိနေတဲ့အရာလေးတွေထွက်နေတတ်ပါတယ်။ဒါကိုဘယ်လိုစိတ်ပါ။ထွက်တည်ကျနေပါတယ်။မိတ်ဆွေကံအရန်ကောင်းပါတယ်။ဆရာသမားတွေရဲ့အကူအညီကောင်းတွေကိုလည်းရရှိတတ်ပါတယ်။ပညာရေးနဲ့ပတ်သက်ပြီးတော့သင်တန်းတက်လို့သူမိတ်ဆွေအလုံးစိတ်ချသာကိုကျမ်းမာစွာနဲ့သင်တန်းတွေကိုတက်ရောက်ခွင့်ရရှိမှာပဲဖြစ်ပါတယ်။မြေအယောင်းဝယ်လုပ်ကိုင်တဲ့မိတ်ဆွေတွေကလည်းဒီတစ်ပတ်ထဲမှာမြေအယောင်းဝယ်တွေအရန်ကောင်းနေမှာပဲဖြစ်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်ရဲ့အကြီးအကဲတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရတတ်ပါတယ်။မိမိစိတ်ထဲမှာအိမ်နဲ့ပတ်သက်ပြီးတော့ဘယ်ကိစ္စလေးပဲဖြစ်ဖြစ်ကြည်နူးမှုလေးတွေဘယ်အရာမဆိုစိတ်ချမ်းသာပျော်ရွှင်နေရမယ်ဆိုတဲ့နိမိတ်တွေကိုရရှိပါတယ်။နောက်တစ်ခုကကြတော့အိမ်နဲ့ပတ်သက်ရင်အယောင်းဝယ်လုပ်ကိန်းသောမိတ်ဆွေများအိမ်အယောင်းဝယ်တွေဒီတစ်ပတ်ထဲမှာတည်ကြပေါ့အဆင်ပြေပါလိမ့်မယ်။ဒီတစ်ပတ်ဆိုတဲ့နေရာမှာဆရာမဟောပြောပေးခြင်းသည်29ရက်17လ2020နှစ်မှ3ရက်စနလပိုင်း2022ရဲ့ဒီတပတ်စာဟောစနံလေးပဲဖြစ်ပါတယ်တနင်္ဂနွေသားသမီးမိတ်ဆွေတွေဆွေမျိုးသားချင်းညီကူမောင်နှမနဲ့ပတ်သက်ရင်မိုးကျက်စရာတွေစိတ်တော့ကရောက်စရာတွေသူတို့အတွက်ပူပန်နေရတာတွေကိုကြုံရတတ်ပါတယ်ရန်အန်ဒီရဲ့အတိုက်ခိုက်လုံးဝမရှိပါဘူးတကယ်လို့ရှိနေတဲ့သူတွေဆိုရင်လည်းသူ့အလိုလိုကိုဖယ်ရှားမဲ့သူဖယ်ရှားပေးမဲ့သူပေါ်လာပါလိမ့်မယ်အချင်းအင်းနဲ့ပတ်သက်ရင်ဒီအချိန်မှာစစ်သူကိုရွေးချယ်ရခက်တတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်ကြီးမှာမကြကနာဆိုသလိုစကားတွေများတတ်ပါတယ်။ကျမကြီးနဲ့ပတ်သက်ပြီးတော့အညံ့ရှိပါတယ်။ခရုဆိုင်ပြီးပါကျမကြီးနဲ့ပတ်သက်ရင်ဘာတွေညံ့နိုင်လဲဆိုတော့အာယုံကြောတွေအရန်အားနေတာမျက်စိတွေကြိုက်တာမျက်လုံးတွေနာတာမျိုးတွေခံစားရတတ်ပါတယ်။ငြိမ်းချမ်းမှုကြီးတဲ့အခါမှာဒီတစ်ပတ်အတွင်းမိမိမှာငြိမ်းချမ်းခြင်းမရှိဘဲနဲ့ဘေးကိစ္စမဆိုတည်တည်လေးကစာလိုက်ပြီးတော့ပူပန်နေရတာမျိုးလေးကြုံရတတ်ပါတယ်ဒီတစ်ပတ်ရဲ့ကံကိုကြည့်တဲ့အခါမှာကံအားကောင်းပါရင်ကံပွင့်ဖို့လည်းရှိပါတယ်ထီထိုးကံဆန်းလို့သူမိတ်ဆွေတွေကလေးတလုံးကိုအပိုင်ကန်ပြီးတော့ထီထိုးကံဆန်းမယ်ဆိုရင်ထီကံအားလည်းကောင်းနေမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ရင်ဝင်တော့ဝင်လာတယ်ဒါပေမဲ့အထွက်အားအရင်များနေပါလေအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲဆိုတော့မိမိပါအကြီးအကဲတွေအတွက်ကိုနောက်ဆန်တင်ပူပန်နေရတာမျိုးတွေကြုံရတတ်ပါတယ်တနင်္ဂနွေသားသမီးအတွက်ကိုဆရာမရေရာလေးပေးချင်ပါတယ်အဲ့တော့မိမိပါကောင်းကျိုးလိုရာဆန္ဒလေးတွေပြည့်စုံစေဖို့အတွက်တနင်္ဂနွေသားသမီးများရေရာပြုလုပ်ဆောင်ရွက်လိုပါကမိမိအိမ်ဖျားမှာသို့မဟုတ်ဆိုင်မှာရှိနေတဲ့ဖျားမှာအယောင်းဝယ်ဒီရောင်းပန်းဝယ်ပန်းပွန်လန်းစီဖို့အတွက်နောက်ခုနှစ်ရဲ့သားသမီးမိတ်ဆွေတွေရဲ့ချစ်ခင်မှုကိုရရှိစေဖို့အတွက်ဈေးဒီမှာတော်၎င်းမိမိအိမ်ဖျားမှာတော်၎င်းကုမ္ပဏီရုံးခန်းတော်၎င်းဈေးဆိုင်ခန်းတွေတော်၎င်းရောင်းစုံရက်သက်စိတ်ကိုလှူဒန်းခြင်းဖြင့်လူရင်းဆန္ဒတွေပြည့်စုံစေမှာပဲဖြစ်ပါတယ်ရှင်တနင်္လာသားသမီးတွေကိုဟောပြောပေးမှာပဲဖြစ်ပါတယ်တနင်္လာသားမိတ်ဆွေတွေဒီတစ်ပတ်ထဲမှာမိမိလုပ်ရတဲ့အလုပ်ကလေးမှာလမ်းပြောင်းနေတတ်ပါတယ်ဒါလေးကိုဘီယူဆိုင်ပါအမြဲတမ်းသတိကပ်ပါသတိနဲ့ရှင်တွဲပြီးတော့နေထိုင်ပါသတိတစ်ချက်လွတ်လိုက်ပြီဆိုတာနဲ့ကိုရမယ့်အရာတွေအကုန်လုံးလမ်းပေါက်တွေပျောက်သွားတတ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ဥစ္စာပစ္စည်းတွေထွက်ထားတာတွေပြန်ဝင်လာဖို့တွေ့ရတယ်ဥစ္စာပစ္စည်းကအရန်ကောင်းပါတယ်မိတ်ဆွေနဲ့ပတ်သက်ပြီးတော့ကြည့်ရတဲ့အခါမှာမိမိကိုချုပ်ကင်တဲ့မိတ်ဆွေတွေမိမိကိုအကြက်ကင်တဲ့မိတ်ဆွေတွေနဲ့တွေ့ရတတ်ပါတယ်ကယူဆိုင်ပါနော်ဆွေမျိုးညီကောင်မောင်နှမနဲ့ပတ်သက်ရင်တော့မိမိမှာစိတ်အနှောက်အယှက်တွေတစ်ခုပြီးတစ်ခုဆိုသလိုကြုံရတတ်ပါတယ်မိမိဘက်ကဆွေမျိုးတွေအတွက်ကိုလူရည်ဆန္ဒတွေဖြည့်ပေးနေပေမဲ့လည်းပဲသူတို့ဘက်ကနေပြီးတော့တစုံပြီးတစုံတစ်ခုပြီးတစ်ခုကိုလိုအပ်နေတာမျိုးလေးတွေ့ရတတ်ပါတယ်ရန်အတိုက်ကိတ်အနှောင့်အယှက်ရှိပါတယ်ဂိမ်းဆိုင်ပြီးပါရန်အတိုက်ကိတ်ဆိုတဲ့နေရာမှာမိမိအပေါ်မှာမိမိဘလောက်ပဲကောင်းအောင်နေနေအကောင့်ထင်မခံရပဲနဲ့မိမိကိုပြစ်တင်ပြောဆိုနေတာမျိုးတွေကိုကြုံရတတ်ပါတယ်
အခြေအနေနဲ့ပတ်သက်ရင်တော့ဒီအချိန်မှာဝေခွင့်ရခက်တဲ့ပါတယ်မိမိချစ်သူပေါ်မှာအလိုမကျတာစိတ်တိုင်းမကျတာမျိုးတွေကျုံးရတဲ့ပါတယ်အိမ်နောက်ရှင်မိတ်ဆွေတွေအတွက်ကကြတော့မိမိတို့အိမ်နောက်ကြီးချမ်းမှာမိမဆွေရောက်ကြအနောက်ဆက်ကလေးတွေရှိပါတယ်ရောက်ကြဆွေမိမအနောက်ဆက်ကလေးတွေရှိပါတယ်ဒါလေးကိုဗျူးစိုက်ပေးပါနော် ကျမအင်းနဲ့ပတ်သက်ပြီးတော့ဘာလို့မှစူးစူးဝါမရှိပါဘူး။ဒါပေမဲ့အရန်အာယုဆိုင်လုံးအကြီးလို့မျက်စိပြတာမူးမော်တာမျိုးလေးတွေခံစားရတတ်ပါတယ်။ငြိမ်းချမ်းမှုအေးချမ်းမှုကြီးရဲ့အခါမှာငြိမ်းချမ်းမှုတွေမိမိစီကိုရောက်ရှိလာပါလိမ့်မယ်။မိမိသည်တတိလက်လွတ်မနေဘဲနဲ့ဘယ်ကိစ္စမဆိုဘယ်အလုပ်ကိုမဆိုတတိရှိရှိနေထိုင်မယ်ဆိုရင်မိမိဘက်ကနေပြီးတော့ဘယ်အရာပဲဖြစ်ဖြစ်လှုပ်ဆောင
young way can a county body. Ain't a better be a young way lonely, a base really. Ain't a better be a young way county the body. Not who are jar off. Pinyan a better be a thin at a ludu. Now some people have peace to make sweet and in other meeting. Did a pet him a council a peace when I met him a le pavari. Continue, did a come out and in other we miss really ha. Did you pat him a lungo can gown divari? Mimi Nine, Tito can send you to Miss Vidiga. Tonya the lungo, a pine can be or Tito can send me sweet. Tika Ali County, my way to party. Lena Honey Pata, you know, well, I'm a saint today, Suez Gali Dime. Mimi Mangui, Tina Pata Vido, the Dilano Mishivene, Peggy Samasu, Amina, the Dishishine, a look to you look at Vido, Sisa, Dita Mesui. Well, I am waiting, have me and Yamabe, we are buying. Now, Dita Patema, Mimiga, Miss Vidolagao, Mimi Chicken, Yare to the Dolagao, through a drago, Mimi Hapu, Vani at a party. They had to an apuaris when the medica weegee, the medica jamai, and in the good rebu, Puvani at a parano. Now, so gay, chin in the maple yaro, Mimi ba, a young way look I need a duty, a young way never the video, young man, webani, in it a parin, ye need a parano, and all young way lake and gong sibu, young man, webani, punan sibu to it. The name I thought we miss you, goose, Yamaga, yeri ali, peace in my shame. Miss Weedy, the Nila Dadamidi, did a better ma, Yama, Webani, Punabi, go look at Yare, my UHL, Time PPs on Omnisy Vodway, Mimi Ding up Yama, Pandi, go say, second to Regipian, Louis Sanari, Pison Sima, with the parish name. In Adamidi, do a personally go, hope you'll be my way to party. In other ways, we could eat a better mali, maybe don't eat a yalidiha, Mangamari, Palivello, Lolo, Samuri, Yanka Mari, maybe back a season, Chachane, Didi Chacha, Sisis, and look at Lady Sway, Polura, Omnimavetria Bari. Osa visited Nepatayle, Tatamia, Ya Along, Wilhamavet Pari, Dina in a better video than Adaludu, Miss Vivia, Dinaka, Yanka Nibari, maybe in it. He eat from me to give it higher misery like he can Yanka Marino. Miss you found in a better, you know, maybe you don't have been Miss Weedy to the party, Dali, you can say, Bivano. So you go on one a better ye. So you remember attending a GG, Jamma in a better be so in our immunity to be at the party, you say, Bano. Yet any alone, Missy Babu, not a poor jar or in other me, Miss Weedy, a low shiny day, so you know, the Jabba did a better ma, a low day, the Bayamali me. In other me, Miss Weedy, did you better ma? Ain't a better video. Sakari Malu append a pioni at a party. Ain't a better video. Say you see a conscious siari jong at a party. In you jump you video. Mucha siari di jongi at a party, no? A chin a better ye, a chitty to be at a party. Chitu is am ya, mimi chitu ya, you say mujana muri go yashita party. In no she, Miss Weedy, bound the nile, did you better ma? In other media, ha, along with Inno in a better video, Jinu Mulidi, each and Taya Mulidi, Puyashima, with your party. Jama in a better, you know, maybe ma, Majakanaso, a Samalu, a Saja, Jibira, Yinkera Muri, Li Ana Muri, a Sago teacher Nira Muri, Peter Pari, Taja Sato Liki, Sepano.
ยิ่งจะมุ่งจีเรียกมาอิงอาตัดมีดีอันนู้นเอ็มแต่มาอิงเช่นจีงูยาสีดีมาเว็บพี่ปารีนั่นคือว่าจะรอมีเคลูมีอุตมีจีเรียผู้นี้ก็ทบเป็นกองดีกูเลยอยากจะปารีแกจีนูจีเรียกมาที่จะไปเที่ยวมาอิงอาตัดมีมิสุรีอันนู้นงูแกงกองดีปารีแกเนี่ยไปแต่วิโดแกนี่เลี้ยปวนนั่นลาบาลีเมมีวิจิเวทอะไรกิสานี่เลยจะพี่พี่เนี่ยกองเทปอลาบาลีเมที่ทุกแกนสันลุตุมิสุรีเปล่า ชอบตรงนั้นโอ้ไปแกมีดอกที่ทุกแกนสั่งไม่สวยที่แกอ่านในกล่องนี้มาเป็นเช่นไรแต่ละวันเนี่ยพัฒนาอยู่เนาะมิมิกาวิ่งที่เนี่ยพัฒนาไปอยู่เพราะเราไปวันละเวลามิมิมาปีอะแกอะไรอย่างนี้อย่างนี้อะไรด้วยเจ้ามิมิเล่เทมามาสู้มีมาสู้มีอะไรไปจงนี้อะไรไปอ่านเนี่ยพัฒนาไปแล้วปุ๊บเป็นเสียบารีชิเลสวยมิมิกิสามาโฮเป็นเนี่ยตัวที่มากิสาอีกด้วยกูในนั้นสองเวชเป็นเสียเป็นมาดูเป็นแบบเช่นนี้อะไรไปเนาะ ยังอาตมีไม่สวยด้วยทั้งภาษาเยอรมันเสียมาพิจารณาเองไอ้เราอย่างเวลูกแกนี่เลยไม่สวยเลยปุ๋ยปุ๋ยอย่างแบบเวลานี่ปนันสิบด้วยมิมิสายงะมิมิอย่างเวลูกแกสีสายมิมิเอโกมันนี่นั่นคือว่าจะรอมิมิเนเองนี่มาบาลูเปียเลยสุดเลยทีฟิวเลยตรงเลยตรงหงาเลยมากันนะบ่เนาะอันนี้ทีฟิวเลยคือคุณแจ็คเบย์ทั้งภาษายังแบบเวลานี่ปนันบีบอยู่สุดยากิสามันทำยาเอาเมียสีมาเว็บพิจารณาเช่น พอรู้ด้านนี้เลยสิจริงๆมันแล้วพี่เอาหนีได้ไปว่ารู้ว่าการุณุดียาด้วยการุณุเนี่ยไม่มีบ้านเช่นนี้ก็หนีได้ไปอุตส่าห์พิจิเนี่ยพัฒนาเนาะไม่มีบ้านเช่นนี้ได้ยาเลยดีฮะดียาเนี่ยพี่เรามาโกงเอามาข้าวสูบพี่เรามาไม่มีเบิกาด้วยแก่พี่เรามาซีซีเซเซเนี่ยลูกแก่แม่สวยเยี่ยมมาเลยไอ้ลูกยังมาหอบแฟนเนี่ยแก่มาทุบว่าวุ้นสูบพี่เรามาทุบวุ้นสูบเลยที สักหลงนี่ตรงลงได้สวยเนาะที่ชาวบ้านมาเว็บที่ปารีถ้าชาวซีซีเซเน่ที่ดีชาชาลีเนี่ยไม่อยากไปพิพิสูสูสองสองเลยดีใครมาดูโอ้โหด้านไม่สวยบุษยามากะแจ่มพิลูบารีไม่สวยบางทีเนี่ยปัตตานีไม่มีอุลเลนเลยนะไม่มีอุลเลนพิจารณาเลยแค่จะไปอุปมาอาพีไม่มีไม่สวยอย่างวิจิเนี่ยปัตตานีอย่างวิวเล่เล่พิจารณา ขนาดอยู่ดีพี่ตัวมาเส้นแบบนี้ลูกมาเป็นไหนนะอยู่ดีนับวันเดี๋ยวไม่เลี้ยงเลี้ยงเราอยู่ดีจังหวะจะไปถ้าอยู่ดีอยู่พี่ใส่ปีวานอ๋อเอเนี่ยปัตตาบีโร่ไม่มีมาเอเนี่ยปัตตาบีใส่ได้ไม่จ้าละนับวันเอเนี่ยปัตตาบีโร่ลูกไม่จ้าละน้องเอยังไหวลูกแกเนี่ยไม่สวยสวยเอยังไหวดีตู้ลูกด้านหลังพี่ดีเราอยู่ดีจังหวะจะไป สิมีอยู่กูมองว่าเนี่ยปัตตาบีโร่แกยังก็มาเลยมีเยสิมีตาเจมเป็นเทมเปตุรีสิยาลีอากูนี่ก็มีดีกูอยากจะไปเต้นนั่นจะรู้ตัวไม่สวยเนาะเสียงบีบาลีเบย์ปีนี้เนี่ยปัตตาบีโร่อันดูสามีเวทตัวละก็ที่มีเต้นนั่นเนี่ยปัตตาบีโร่ดูเอเดสามีเวทตัวละก็สามีเวทพิสูจน์ไม่สวยยาโร่สามีเวทแม่ก็ลองยาสิบีโร่เอาเมียเมย์ดูตัวยาบาลี เช่นได้แก่เราเชื่อชื่อดีบารีเช่นได้แก่เราเชื่อสุรามิมิอุสุจุรามิชิจิเวสิ่งที่เราเชื่อพิจารณาเลยยามยูรีเราจังหวะจะไปอาชีพเนี่ยปัตตานีอาชีพแก่ยังก้าวมาเลยมิมิจิตัวมิมิอุจินาลายูยาราคิวไซตามยูรีจังหวะจะไปอีน้อยเนี่ยปัตตานีมิมิอีน้อยเบกาอาชีพอวานน้าเลยบุกยาชิจะไปจะมาอีเนี่ยปัตตานีกิวไซปะยังก้าวหนีใกล้จะไปอาโจยังจะไปจะเลือดรีทับีวะ ยิ่งจะมูจีเอกามาคุกิสามโฮเป็นเนี่ยเอ็งอัดว่ากูต้องคูบีดคูสุดโลกคูแฟนดีอาราลีกูจังหวะจะไปมิมิเตสวันไหนตลอดกูไปจูซาวะมาเตสวันไหนเนี่ยยารีสุยบาดายเนี่ยแกงกูวะดาสุยนอดูมาสวันดันมาสุเรสกาลีได้ไหมมิมิลูกสาวเนี่ยบาดายสระน่าอาเจ้ามิมิบาปุ่นยิ้มให้ตุเรียพบว่าลาดรู้กูก็สุดท้องปีเลยสุยไอ้สุดท้องปีเนี่ยตุมาเลยตัวพี่ดอกเซนปีเนี่ยยารามยูรีได้จังหวะจะไปเนาะ การจีนิวจีเอกามาที่จะไปด้วยกันยันเดนีบาลีถ้าเจ้าที่ดูการสั่งลูดูไม่สวยเนี่ยที่แค่หูชอบว่ามิมิเอเนเน่กูจะเกลือมาแบบเพี้ยมันดีมิมิเสกการีไปดูยุ่ยเชไปดูทูจีเนสวยเนาะนี่จะน้องหูที่ดูการสั่งไม่สวยการสั่งลูยาบาลีถ้าเป็นแบบยังไงก็ยอมเลิกบาลีแล้วเราเนี่ยพัตตาเนาะเว้นเนาะเว้นเนี่ยถ้าเป็นแบบทวดีเอเยนเจนีบาลีเนาะอ้าวเนี่ยพัตตาไปดูผู้พันสิยาบาลีชิลีสิโรมิมิเอเนเน่กูปีอะไรกันยามาลีกูยังสิยาชิลารีแล้วไปดูกู
ในกิจการอะไรโดยมีเรื่องบทคู่พิจารณาสุดรู้เสียสัตว์รู้ผู้บันทึกอะไรมีเรื่องจังหวะจะไป
不如到那边去，年里的这个表发票是不对什么，一年里比什么的。不如到那边没钱呀，没没 A P 呀嘛，随便办理就来办吧，反正公平的也办得行。哎呦，你就不看年里的嘛，钱比较多，没说的也办的，但我们后人钱虽比较嘛，就没说的就干来吧。这边办没养奶奶的呀，没有的所以，什么啥啥干突然办吧。什么啥啥呀？看电影啊，没有的，所以时间没啥感觉，别玩心。咱那边到那边的，来些钱的嘛，把那边路路走路当然里去里头玩嘞，走路当然是玩的呀嘛。那边别打我喏，花里嘞路的，地下里嘞路的，这苦逼的苦受的路的，他们那边也嘛没边别的有，哎，路没边别的，对咱们路这看的里嘛没没有包喏，这长路里啊，你不要嘛，不如表妹不见得咋，他们忽略钱嘞，没没有谁在没家啦，俺们有理的看着办嘞。我啥比谁呢不答应喏，没没买新的，压力的不偷偷还在办嘞，他们没。不把干的比较细呢，实力呢，滴滴恰恰倒霉水呢。哦，这样跟我们的呀嘛，理财老公们、炒菜老公不啊，对他来嘛嘞没？没水呢，不得比较没水高呢，对着办的，是啊，他妈高呢呢嘞，对着办的。那我今天呢，今年呢，不得得给啥的，一样高嘛的，对着办的嘛，对着办是比办的没？那就那个差不多钱呢，没水嘞，那个价格一样高嘛的，来我们办的。地皮砖里嘛呗，砌砖进来没水来呗，砖一来嘛，俺爷给背给背着砌干里的钢皮砖的喏。现在不得背着，俺爷砌的钢里的，俺爷炒饭钢里的，俺爷煎牛下里的锅也是这把的，这就俺爷不得背着。俺爷在哪路？俺爷在哪庙里的？新皮砖里呗，俺爷进来都里下来呗，俺爷里面是人家砖里呗，是钢里的嘞，俺爷砖没。哎，养起来对呀嘞呗，哎，养回来高米吧嘞，哎呦，就上楼的没事伢嘞呗，第一天嘛，哎，那不得比着，就人家说，家是没留对呀吧嘞咯。所以你过毛的话哩，过你高头办公的也得办哩，这边高的来家得办哩，假如他难得了，都得不，心里嘞没事的嘞呗，假如他难得了，干一样高嘛嘞咯。现在该闹些事吧嘞，比如说比吧。阿妹妹，妹妹是有没听阿妹妹嘞？妹妹马上要下地，那现在的那批阿来给啥来的？就我这把的，让我听他哇。而且呢，不代表提前嘛，七度阿婆嘛，施工施工的阿妹哩，就我这把的。伊那些没水的砖卡罗，妹妹伊那半夜无意间看哩的烟倒的砖角，太阳红哩的表现红哩的，金牛红哩的，贵阿是吧哩没？姜妈伊呢不但有才吧，提前买姜妈伊也把伊撇掉来是咯。来地盖的，先把地熬拿，先用的熬拿苗地里撇掉吧哩。早的伊哩也比较熬拿苗地里，看上也得吧哩，条比有才吧咯。人家没有几年看嘛，明明哩呢，过年给啥么好办呢？说实话，不是毛生个个哩也那没呀，花嘞没比，钱嘞没比，哎，没比哪里的，也伢嘞多着。今年嘛，摩羯里的哪里的，那不就那山顶里哪里的，就我这把的，大家年前辛苦，明是得跑咯。这条干山路都没水面，提干一天搞不完的。哎呦，干那不得不着嘞，干的不拉不稀巴的。哎呦，干那不得不着，干山路都没水面，这条路我白干不着，这条干山没水，提干阿来搞的跑不稀巴的。那老话嘞，不得比咯。我老话里没，那地龙我不能老话里没。他比没不能拉的，那老话里啊，你比咯，比比，地田里比吧，把地田比完没事咯。不然嘛，我说我那，我几年里比咯嘛，不然嘛，我说不啥理由。他他没得来得来，我也没得来得来。培养嘞，不得得，你为必须得过过，你来钱阿平，比比问哪里哈里哈，实在是都问哪嘛，没批判的。阿龙呢？不得比咯，不管是阿爸也是来的，爸妈不管是阿们是爸母，养外头盖的都是养满外边过来买。那如果我以前呢不得比咯，也是阿些没时间，我以前比咯也是老麻烦的办的。我以前不得比咯，一年到头里的没时间办，我跟阿杨搞嘛的，你家宝身体哪方面没？家大伟的杨刚搞嘛的行。哎呦，弟弟白天嘛，家大伟大的没的。咱买一年不得大多了搞，那去年不得大多了搞，六二六一年比六三月多没收益。如果没有的压力呀，没没应该培养吧？爸爸里为皮皮办过卫生干部的奖品，六一三那里的路的话，别说是妈为皮办的行。到家到的米里，那是以前的嘛？
အကြီးကြီးတွေကြောင့်စိတ်တွေရမ်းရှုံနေရပါတယ်ကိုလုံးဝမဲ့လူကလေးမှာဒီအကြီးကြီးတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမိုးကြက်တာတွေစိတ်ထဲမှာမတည်မကြဖြစ်စရာတွေကြောင့်တက်ပါတယ်နော်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့မိမိအနေနဲ့ဒီတစ်ပတ်ထဲမှာထွက်ထားတာလေးတွေအကုန်လုံးပြန်ဝင်လာပါလိမ့်မယ်မိမိစိတ်ထဲမှာကြည်မှုတွေလည်းရရှိတတ်ပါတယ် မိတ်ဆွေကအရင်ကောင်းပါတယ်ဆရာသမားကလည်းအရင်ကောင်းပါတယ်မိတ်ဆွေတွေရဲ့အကူအညီပံ့ပိုးမှုထောက်ပံ့မှုလေးတွေရတတ်ပါတယ်အိမ်နဲ့ပတ်သက်ပြီးတော့မိမိမှာအိမ်ကိုအိမ်ပြင်အိမ်ဆောက်လုပ်လို့သူမိတ်ဆွေတွေအိမ်ပြင်အိမ်ဆောက်အရင်ကောင်းပါတယ်မိမိစိတ်ထဲမှာစိတ်တိုင်းကြကိုပြုပြင်ရမယ်မိမိစိတ်ထဲမှာစိတ်တိုင်းကြကိုအိမ်နဲ့ပတ်သက်ပြီးတော့ပျော်ရွှင်စရာကြည်လူစရာလေးတွေကျွမ်း
ပင်လာပါရှင့်စေမျိုးသားချင်းနဲ့ပတ်သက်ပြီးတော့ဒီအချိန်မှာတောက်ကြတာသမီးတွေဟာမိမိစေမျိုးတွေအတွက်ကိုကျမ်းမာရေးကြောင့်ကိုယ်ပိုင်နေရတယ်လို့စေမျိုးတွေကြောင့်ငွေကြီးကုန်နေရတာမျိုးတွေကျွမ်းတတ်ပါတယ်။ရှင်အနေနဲ့တော့မရှိပါဘူးရှင်။အချိန်နဲ့ပတ်သက်ရင်တော့မိမိချစ်သူဟာမိမိကိုလိန်လေတာလှည့်ပြားတာလေးခံတတ်ပါတယ်။အိမ်တော်ရှင်မိစေတွေအတွက်ကတော့မိမိအိမ်တော်ဘေးရဲ့အလုပ်ကိုင်းန
Jam mai ni pada video ciri kah, di luar ni ha. Jam mai ni pada video mimi mali. Tapi ubi tu kusut lu, oh pilihan ni terbaru. Uku bawa nak kangkai de, pi nawe jalu ci, mule nawe jai, cerau ni di nara, cene. Alu tapi ubi tu kusut lu. Kau dah lulus sih bini, cuma ini pada video, alu tu kami tu pun ni ramu di cewa depan lo. Ni yang muzi ni uzi ni kama, tadi juga uri cawu lo, mana je nai di bini, nak seni di ni ada pare. Kena pada video yang kaya kau ni pare, kau tu kansan lo tu, mesuji kita kajaroh, tiro kansan lo tu mesuji kita kajaroh, tahu ni ada lah, baik gaya video tiro kansan mesuji, tiga alat kau ni mabe pi pare. Dalam valen pada video, alun golles yang dalam valen ini, bukan siapa hari sih le, sebab mimi bapa umma bukan siapa mesti bende. Yang wen pada video lu kain ni mesti, yang wen agau ni valen ini, nak wen cina pada video, wen lu lu ni dia mesti, wen kan a yang agau ni valen ini, kan gu jauh tu video lu lu kain ni mesti, di sebab ni mah, cinti bau tau jadah demi ni, wen lah mesti tete lu tu ya valen sih. Kalau di depan dia mah, yang mana pada video sendiri, awam yang sibuk tu, tahu jadual video siapa, jadi hari pima meno. Dulu sahaja meh jadi ajaro, tadi sendiri aku sahaja meh cuci bah, nak buat ajaro, ayah aku muncul ni deh, si jenjen ni deh, tadi juga uli jam si dia cuci ni ane suhi, nak keliru, nak kau meter naik naik, nak kau meter naik naik, nak keliru lupa, lupa dek sama, ini. Idrawa ini kali untuk PD cemas sambil jenuh tila, nule papa suah begini sahun mesu, lusa ni ka, sini awamnya masih lusa dalam video macam lain mesu ini, mimi dua puluh video awamnya mabek kepala sih. Seni dalam video hobi hobi mabek kepala sih. Seni dalam mesu ini lesi cini mali, mimi lom ni ada ni ada ni ma, abian sign ni dia tak kaya kiri ni ada abari, ada abian sign ni jari ada abe kuaga. Kupau video, awam yang mesurin demi kelihatan yang mana sih? Oh, sabi sih ni betul ya no, mimi awal lah me, tu to, kena sama me, rodi dia betul, marah mual ada bu,
အဲ့တော့မဝင်လာသေးတဲ့အချိန်ဒီမှာကိုဘက်ကကြိုးစားနေရမှာပဲဖြစ်ပါလေမိတ်ဆွေကံဆရာသမားကံအရင်ကောင်းပါလေနောက်တစ်ခုကပညာနဲ့ပတ်သက်ပြီးတော့တဏ္ဍတက်လို့သူမိတ်ဆွေအားလုံးတဏ္ဍနဲ့ပတ်သက်ပြီးတော့အဆောက်အအုံရစီပြီးချုံးဝေမှာပဲဖြစ်ပါလေနောက်တစ်ခုကကျတော့မြေရောင်းဝယ်လုပ်ကိန်းတဲ့မိတ်ဆွေမြေရောင်းဝယ်ကံအားကောင်းနေပါလေမြေနဲ့ပတ်သက်ပြီးတော့မိမိမှာအရောင်းဝယ်ကံကောင်းနေပြီမေးစာချုပ်စာတမ်းမှာအခက်တွေ့နေတတ်ပါလေဒါကြောင့်ကိူးဆက်ပေးပါနော်အိမ်နဲ့ပတ်သက်ပြီးတော့အိမ်ကံရမ်းကောင်းပါလေအိမ်ပြင်အိမ်သားအိမ်ဆောက်လို့သူမိတ်ဆွေအားလုံးအတွက်ကိုအဆင်ပြေအောင်မြင်မယ်လို့နမိတ်ကကလေးရရှိပါလေဒါကြောင့်အိမ်နဲ့ပတ်သက်ပြီးတော့တွေးပူနေတဲ့စနေသားမိတ်ဆွေတွေအပူတွေအားလုံးဖယ်ရှားလိုက်ပါအိမ်နဲ့ပတ်သက်ပြီးတော့သတင်းကောင်းတွေလည်းကြားပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးအယောင်းဝယ်ကံလည်းကောင်းပါလေအိမ်ကိုအိမ်ပြင်အိမ်ဆောက်လို့ချင်တဲ့မိတ်ဆွေတွေလည်းပဲအထူးကံကောင်းနေတယ်လို့တွေ့ရပါတယ်နော်ဆွေမျိုးကံညီကောင်မောင်နှမကံရမ်းကောင်းပါလေဆွေမျိုးသားချင်းတွေရဲ့ကူညီကောင်းထောက်ပံ့ကောင်းတွေကိုရတတ်ပါလေမမျော်လင့်ထားတဲ့မထင်မှတ်ထားတဲ့ဆွေမျိုးသားချင်းကမိမိကိုကူညီနေတာမျိုးလေးလည်းကြုံရမှာပဲဖြစ်ပါလေရန်အနေုံကြည့်တဲ့အခါမှာမိမိအနေနဲ့ရန်လိုနေတဲ့သူတွေတော့ရှိပါတယ်ဒါပေမဲ့မိမိဘက်ကပြုံးပြပြီးတော့လက်ပြနှုတ်ဆက်လိုက်ပါဘာကြောင့်လဲဆိုတော့ရန်ဆဟာတူတာကောင်းပါလေဒါကြောင့်ချစ်ဆောင်ရှိစီဆိုတဲ့စကားလေးတိုင်းပဲရန်အန်ဒီရဲ့ကျုံ့ထွေးလာပြီဆိုရင်မိမိဘက်ကနေပြီးတော့ခေါင်းငုံပြီးတော့ရှောင်ရှားလိုက်ပါရန်နဲ့ပတ်သက်ပြီးတော့လုံးဝထိတ်တဲကြီးမတွေ့ပါနဲ့အချင်းရင်းနဲ့ပတ်သက်ရင်တော့မိမိချစ်သူကမိမိကိုစတင်ပြီးတော့လမ်းခွဲဖို့စကားဆိုတတ်ပါတယ်မိမိဘက်ကပြည်လဲအောင်ညှိနှိုင်းမယ်ဆိုရင်တော့အဆင်ပြေပါလိမ့်မယ်အိမ်တော်ရင်းနဲ့ပတ်သက်ရင်တော့မိမိအိမ်တော်ဘက်ကမိမိကိုချုပ်ချေတာမျိုးလေးတွေခံရတတ်ပါတယ်ဒီအတွက်ကြောင့်စိတ်ထဲမှာအနှောက်အယှက်လေးတွေခံစားရတတ်ပါတယ်ကျမရင်းနဲ့ပတ်သက်ရင်ဂယူးဆိုင်ပေးပါဘာတွေဖြစ်တယ်လဲဆိုတော့မိမိမာလေးရုတ်တရက်ဖြစ်စီတဲ့အန်ဒီလေးတွေသတိထားပါရုတ်တရက်ဖြစ်စီတွေဆိုတာလေတွိုင်းလိုင်းနဲ့ခွိကိတ်ခံရတာဒါမှမဟုတ်ရင်မိမိကအမြဲတမ်းမိမိအိမ်ရကြောင်လေးနဲ့ဆော့နေတာဒါမှမဟုတ်လေတခြားကြောင်လေးတွေကိုလိုက်စားတတ်တာအဲ့မှာကြောင်ကုတ်ခံရတာမျိုးလေးတွေဖြစ်တတ်ပါတယ်နောက်တစ်ခုကကျတော့စပိတ်စီတာစပိတ်စီးရင်နဲ့တွိုင်းလိုင်းနဲ့အဲ့လိုခြေကျော်လက်ကျော်နဲ့စနစ်ဖြစ်ပြီးတော့လဲသွားတာမျိုးတွေကျင်းဝတ်တတ်ပါတယ်။ဒါကြောင့်ကားနဲ့သွားတဲ့လူတွေလည်းပဲကိုကသတိရှိရှိလေးနဲ့သတိနဲ့ရှင်တွဲပြီးတော့ကားလေးမောင်းတဲ့အခါမှာသွားတဲ့အခါမှာအစိမ့်တက်ကလေးတွေကိုဂယုစိုက်ပြီးတော့မှလုပ်မယ်ဆိုရင်တော့အနေရကဲပါတယ်နော်။ငြိမ်းချမ်းမှုအေးချမ်းမှုကြီးတဲ့အခါမှာမိမိတွေမဟုတ်ဘဲနဲ့မိမိရဲ့ညီကူမောင်နှမတွေနဲ့ပတ်သက်ပြီးတော့ပူပန်ဆရာလေးတွေငြိမ်းချမ်းမှုမရှိဘဲနဲ့စိတ်နှောက်ရလေးကျင်းဝတ်တတ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံခလန်းကောင်းတွေကိုရရှိတတ်ပါတယ်မိမိမှာကံအားတွေအလုံးကောင်းနေတဲ့အတွက်ကြောင့်ဒီတစ်ပတ်မှာထီထူးကံဆန်းလို့သူမိတ်ဆွေအားလုံးလေးတလုံးကိုပိုင်ကံပြီးတော့ထီထူးကံဆန်းမယ်ဆိုရင်ဒီကံအားကောင်းနေမှာပဲဖြစ်ပါတယ်လက်လာပါနဲ့ပတ်သက်ရင်တော့လက်လာပါတွေပွင့်လန်းလာပါလိမ့်မယ်အလုံးလိုချင်တဲ့မိတ်ဆွေမကြခင်မှာအလုံးရတော့မယ်နော်ဒီတစ်ပတ်ထဲမှာဒီကြားပေါ့အလုံးရပါလိမ့်မယ်လစာကောင်းကောင်းအလုံးကောင်းကောင်းနေရာကောင်းကောင်းကိုရရှိမှာပဲဖြစ်ပါတယ်အထက်တူတီကြီးကဲတွေရဲ့ချစ်ခင်မှုလည်းရရှိတတ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့စနေသားသမီးတွေဘာလို့ပုံပန်ဆရာရှိလဲတဲ့မိမိနေအိမ်သို့မဟုတ်မိမိရဲ့ဟိုနေထိုင်ရာနေရာရဲ့ပတ်ဝန်းကျင်တွေမှာလीနိုင်ရေးသတင်းတွေကြားတတ်ပါတယ်အဲ့လိုကြားပြီဆိုရင်တော့ဝေဝေးရနေပြီးတော့ရှောင်ပြီးပါတော့မိမိအနေနဲ့သူတို့ဒီနိုင်ရေးမှာကိုယ့်ရဲ့အတိတ်မိတ်ဆွေဖြစ်ခဲ့လို့မဖြစ်မနေသွားမယ်ဆိုရင်အလှလုပ်တဲ့နေ့မှာအလှငွေထည့်ပြီးတော့မှဆူတောင်းပေးပြီးတော့မှဒီအလှလေးကိုလှူလိုက်မယ်ဒါမှမဟုတ်လို့ရှိရင်လည်းပဲသင်ကန်းပဲဖြစ်ဖြစ်ပေါ့နော်ဟိုတက်နိုင်တာလေးပေါ့အဲ့လိုလေးလှူတဲ့ချင်းဖြင့်ရှောင်ရှားလိုက်မယ်ဆိုရင်အဆင်ပြေပါတယ်ဒီဟိုနိုင်ရရှိနေတဲ့တော်တယ်နဲ့မှာတော့ရှောင်လိုက်တာပိုကောင်းပါတယ်နော်စနေသားမိမိဆိုရင်အားလုံးစိတ်ချမ်းသာကိုကြမ်းပါပါစေအဲ့တော့စနေသားသမီးတွေအတွက်ကိုဆရာမရည်ရည်လေးပေးချင်ပါတယ်ပြုလို့ဆောင်ရမယ့်ရည်ရည်ကကြတော့မိမိနေရဘုရားမှာနွားနို့ကျူထားပြီးသားနွားနို့တစ်ခွက်ကိုမြေနဲ့ဆွတော့ကပ်ပါနောက်ပြီးတော့မြေဆောင်တဲ့ကိုနွားနို့အစိမ့်တစ်ခွက်လောင်းလို့ပြီးတော့မှမိဆောင်တဲ့မိကြီးကိုလူရင်းစန္ဒတွေတောင်းပြီးတော့ဆွတောင်းပြီးတော့လှူလိုက်မယ်ဆိုရင်ပို့ပြီးတော့ကံအားတွေကောင်းပြီးတော့လက်လာပါတွေရှင်လန်းလာမှာပဲဖြစ်ပါတယ်ရှင်